Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမှာစာဒီ page အကြောင်းဖြစ်ပါတယ်ဒီ page online issue ကသူ့ရဲ့ page quality အနီရောင်ဖြစ်နေပါတယ်အဲ့ဒီအနီရောင်အစင်းရလောက်ပေါ်လို့နေဒီနေ့ဒီဗီဒီယိုမှာအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်နည်းနည်းအောက်ဆင်းသွားမှကြည့်မှဆိုရင်ဒီမှာ people reach တွေ push engagement page like အားလုံးကချနေပါတယ်ကျွန်တော် page quality အကြောင်းအမျိုးမျိုးကြောင့် page quality အနီရောင်ဖြစ်တော့ခဲ့တဲ့ အောင်ဖြစ်တော့ခဲ့တဲ့ error တစ်ခုတက်တော့ခဲ့တဲ့ဆိုရင်ကျွန်တော် page မှာcontent အသစ်တွေဘယ်လောက်ပဲတင်တယ်လူအများစီကိုမရောက်ပဲနဲ့ဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့အတွက်ကြောင့်မို့ TB တရတော့ reach engagement ကျတော့ခဲ့တယ်ပေါ့နော်တကယ်လို့ကျွန်တော် page ကဇေယျအောင်ဇေယျ page ဖြစ်တယ် online နဲ့ဇေယျအောင်ဇေယျလုပ်တယ်ဆိုလို့ရှိရင်တော့ဇေယျအောင်ဇေယျကျတော့ခဲ့တဲ့အတွက်ကြောင့်အထူး view site ကိုလိုရပါတယ်ဒီဥစ္စာနဲ့ပတ်သက်ပြီးဒီဗီဒီယိုမှာအားလုံးကျွန်တော်ပြပြပေးမယ်ပြီးလို့ရှိရင် page နဲ့ပတ်သက်ပြီးရှောင်းရန်ဆောင်းနဲ့ပတ်သက်မှလည်းဒီဗီဒီယိုမှာအားလုံးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ page owner ပြောတဲ့အတိုင်းပဲသူရဲ့ page quality ကျွန်တော်တစ်ချက်ယူတော့ပြမယ် page quality နဲ့ပတ်သက်ပြီးနည်းနည်းပါရှင်းပြပေးမှာ page quality အနီရောင်နဲ့အစင်းအောင်လုပ်ဖို့လို့နေ process ကိုကျွန်တော်တခြားလေးနားလေသဘောပေါက်အောင်ရှင်းပြပြပေးမယ်ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ page quality ကျွန်တော်တစ်ချက်နေလိုက်ပါမယ် Okay ဒီမှာချက်ကြည့်မစင်နော် page is artistic in and publish မှာ page quality အနီရောင်ဖြစ်နေပါတယ်ဒီလိုမျိုး page quality အနီရောင်ဖြစ်တဲ့အကြောင်းရင်းကဒီ page owner ဒီ page admin မသိနားမလဲပဲနဲ့အမားထက်ကတလဲလုံးပြီးအတူတူမသူတို့ page quality အနီရောင်ဖြစ်တတ်ကြတယ်ဒီလိုမျိုး page quality အနီရောင်ဖြစ်တဲ့ချိန်မှာဆက်လက်ပြီးအမားလုံးမဆိုရင် message put အပိုင်းနဲ့ page မှာ post တင်တဲ့အပိုင်းနဲ့ page မှာဒီနားမှာ has been and published မှာကျွန်တော် page က delete ဖြစ်တော့နိုင်တဲ့အထူး view site ကိုလိုရပါတယ် page quality အနီရောင်ဖြစ်တဲ့အကြောင်းအများကြီးရှိတယ်ဒါပေမဲ့ဒီ page မှာဖြစ်တဲ့ဥစ္စာနဲ့ပတ်သက်ပြီးကျွန်တော်ပြရှင်းပြမှာကျွန်တော်ဒီ page ကိုအနီရောင်အစင်းအောင်လုပ်ဖို့လို့နေပတ်သက်ပြီးကျွန်တော်ပြပေးမှာပေါ့နော် okay ဒီမှာတစ်ချက်ကြည့်မှဆိုလို့ရှိရင်တော့ violation ဆိုမှာ content report for violation our standard on hate speech ဆိုပြီးတော့ချပြတာဥစ္စာဖြစ်ပါတယ်ကျွန်တော်ကကိုယ်ပိုင် content မဟုတ်ဘဲနဲ့အခြား page content အခြား website content ဒါမှမဟုတ်အခြား internet မှာတင်ထားတဲ့ content တွေကိုကျွန်တော် download ဆွဲပြီးကျွန်တော် page မှာ edit မလုပ်ဘဲတင်မယ်ဆိုလို့ရှိရင်တော့ကျွန်တော် content take down လုပ်ဖို့နိုင်တယ်ဒီလိုမျိုး copy strike လာဖို့နိုင်တယ်ပေါ့နော်အဲကြောင့်မို့တကယ်လို့ကျွန်တော်တို့ကိုယ်ပိုင် content မဟုတ်ဘဲနဲ့ကိုယ်ပိုင် tab ပုံမဟုတ်ဘဲအခြား website အခြား internet မှာတင်ထားတဲ့ tab ပုံတွေကိုမဖြစ်မနေ download ဆွဲပြီးကျွန်တော် page မှာတွားပြီးတင်မယ်ဆိုလို့ရှိရင်တော့အဲ့ tab ပုံတွေတေချာလေး edit လုပ်ပြီးတင်တော့ရမယ်အဲ့ဒီ edit လုပ်ဖို့လုံးနဲ့ပတ်သက်ပြီးကျွန်တော် page ကျွန်တော် channel တင်ထားပြတဲ့ဥစ္စာရှိတယ်အလွယ်ကူဆုံးနဲ့ကျွန်တော်ပြပြမယ်ဆိုရင်တော့အဲ့ဒီ copyright tab ပုံတွေ download ဆွဲမှာအရင်လေးနည်းနည်းပြောင်းမှာဘေးပုံလေး copy မှာအဲ့ tab ပုံမှာကိုယ့်ရဲ့ page name ဖြစ်ဖြစ်ကိုယ့်ရဲ့ page logo ဖြစ်ဖြစ်ဒါမှမဟုတ်ရင်ကျွန်တော်ဇင်းလုံးလေးဖြစ်ဖြစ်ထင်းထင်းရှားရှားရေးပြီးမှ page မှာတင်ပြီးတော့မယ်ဆိုရင်တော့ 100% looking ပါတယ်တကယ်လို့ကျွန်တော် page မှာတင်ပြီးတော့တဲ့ tab ပုံကိုနောက်ထပ်တစ်ခေါက်ပြန်တော့ပြီးတင်မယ်ဒါမှမဟုတ် stock ပြန်နေတဲ့အတွက်ကြောင့်မို့အဲ့ tab ပုံမှာ download ဆွဲပြီးမှပြန်တော့ပြီးတင်မယ်ဆိုရင် copyright ဖြစ်တယ် reuse content ဖြစ်တယ်တစ်ခါသုံးပြီးတဲ့ tab ပုံနောက်ထပ်တစ်ချိန်ပြန်သုံးလို့မရဘူးနောက်ထပ်တစ်ချိန်ပြန်သုံးချင်တဲ့ stock ပြန်နေတဲ့အတွက်ကြောင့်နောက်ထပ်တစ်ချိန်ပြန်တင်ချင်တဲ့ဆိုရင်တော့နောက်ထပ်တစ်ချိန်ပြန် edit လုပ်ပြီးတင်ပါဒါမှမဟုတ်နောက်ထပ်တစ်ချိန် tab ပုံအသေးရိုက်ပြီးတင်တော့ရင်တော့ 100% right ဖြစ်တယ်ပေါ့နော်နောက်တစ်ခုကျတော့ရှိရဒီ video နဲ့ပတ်သက်ပြီးတချို့ရရှိဒီ TikTok က video အခြား page မှာတင်ပြီးသား video အခြား internet မှာပေါ်ပြီးသားဖြစ်နေတဲ့ video တောင်းဆွဲမှာ edit လုပ်ပြီးတင်တာပေါ့ edit ဆိုတော့နည်းနည်းပါ edit လုပ်ပြီးတင်လို့ရှိရင် copyright လာဖို့နိုင်ပါတယ်အဲကြောင့်မို့ကျွန်တော် edit လုပ်ဖို့လုံးနဲ့ပတ်သက်ပြီးကျွန်တော် page ကျွန်တော် channel မှာအသေးစိတ်လုပ်ပြီးကျွန်တော်ပြရှင်းပြတာဥစ္စာရှိပါတယ်ဘလို့ video မျိုးမဆို download ဆွဲမှာတခြား edit လုပ်ပြီးတင်မှာဆို 100% copyright looking ပါတယ် string edits ကနေ moderation shop ဖို့နိုင်တဲ့ video နဲ့ပတ်သက်ပြီးအဲ့ဒီဥစ္စာနဲ့ပတ်သက်ပြီးအားလုံးကျွန်တော်တင်ထားပေးတဲ့ဥစ္စာရှိရဲ okay ဒီ page မှာဆိုရင်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးဖြစ်တဲ့နောက်တစ်ခုကျတော့ဒီ page owner သူ့ရဲ့ page မှာတင်ထားတဲ့ tab ပုံသူ့ရဲ့ page မှာတင်ထားတဲ့ content တွေကိုသူကိုယ်နဲ့အခြားသော group တွေမှာ tag ကတလဲလဲ sharing လုပ်မိတဲ့အတွက်သူ့ရဲ့ page ကိုလည်းအနည်းငယ်ဖြစ်တဲ့အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝ sharing လုပ်လို့မရဘူးကျွန်တော် page မှာတင်ထားပြီးတဲ့ video တွေကို page admin page owner ကနဲ့ဒါမှမဟုတ်အင်ရ wifi တစ်ခုတည်းသုံးပြီးမှအခြား phone လုံးနဲ့ဖွင့်ကြည့်ရဆိုလို့ရှိရင်လည်း issue လေးတွေဖြစ်ဖို့နိုင်တဲ့အတွက်ကြောင့်ကိုယ်တိုင် engagement တိုးအောင်လုပ်တဲ့ဆိုမှ Facebook team ဘက်ကနေ reach engagement ချပေးတယ် tag ကတလဲလဲလုပ်လို့ရှိရင် page ကို permanently delete ဘာညာလုပ်ပေးဖို့နိုင်တဲ့အတွက်ကြောင့်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူး okay ဒီဥစ္စာနဲ့ပတ်သက်ပြီးနားလည်ပြီးဆိုလို့ရှိရင်ကျွန်တော်ဒီ page ကို request debut တင်ဖို့တင် affiliate တင်ဖို့တင်ဒီအနီရောင်နဲ့အစင်းအောင်လုပ်ဖို့လို့နေ process ကိုကျွန်တော်ပြပေးမယ်အဲ့တော့ကျွန်တော်သူ့ရဲ့ page home ကိုကျွန်တော်တစ်ချက်တွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ပေါ့နော်ပထမ step ကျွန်တော်တစ်ခုပြလိုက်မယ်ကျွန်တော် page မှာဆိုရင်ဒီ copyright လာတဲ့အတွက်ကျွန်တော်ဒီမှာဆိုရင် copyright affiliate topic တင်ရပါမယ်အဲ့တော့ကျွန်တော်ဒီ link ကိုဖွင့်ပြီးဆိုရင်ကျွန်တော်ဒီမှာ from ဆိုရှေ့ဒါလေးကျွန်တော်တစ်ချက်နေပြီးတွားရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ copyright affiliate from ပေါ့နော်ကျွန်တော်ဒီ page ရဲ့ copyright လာထားတဲ့အတွက်ကျွန်တော်3ချိန်လာထားတဲ့အတွက်ကျွန်တော်ဒီနေရာတွားပြီးတင်ရပါမယ်ကျွန်တော်ဒီနေရာတစ်ခုကျွန်တော်ပြောချင်တယ်ကျွန်တော် page မှာ copyright 3ချိန်တစ်လထိုင်တဲ့ copyright 3ချိန်လာမယ်ဆိုရင်ကျွန်တော် page က delete ဖြစ်တော့နိုင်တဲ့အတွက်ကျွန်တော်အထူး view site ကိုလိုရပါတယ်အခုနကကျွန်တော်ပြောတဲ့အတိုင်းပဲတခြားလေး edit လုပ်ပြီးတင်တော့ပါခါတိုင်းတင်နေတဲ့ admin ကိုဒီ page ကနေထုတ်ပြီးမှ admin အသစ်ခံမှ admin အသစ်နဲ့တင်တော့ပေးပါနော် video တခြားလေး skip မလုပ်ဘဲအဆုံးထိကြည့်တော့ပေးပါ
ဒီတခုကြံခဲ့လို့ရှိရင်ကျွန်တော်လောက်ရတာခက်ခဲဖြစ်တဲ့အတွက်ကြောင့်မဟုတ်ဘူး။ Okay ကျွန်တော်အဲ့အတွက်ကျွန်တော် link တစ်ခုဖွင့်တဲ့အတွက်ကျွန်တော် link ထည့်ကျွန်တော်တစ်ချက်တော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ page ရဲ့နာမည်ကိုကျွန်တော်တစ်ချက်ရွေးပြီးထည့်သွားရင်ပို့ပြီးအဆင်ပြေတာပေါ့။အဲ့အတွက်ကျွန်တော်မှာ page ရဲ့နာမည်ကျွန်တော်တစ်ချက်ထည့်လိုက်ပါမယ်။တကယ်လို့ကျွန်တော်ဒီနေရာ affiliate တင်မယ် owner နာမည်ဒါမှမဟုတ်ရင် admin နာမည်ရေးထည့်သွားလို့ရတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ email တစ်ခုတုံးရပါမယ်။အဲ့ဒီ email ကျွန်တော်လက်ရှိတုံးတဲ့ email ဖြစ်ရမယ်ကျွန်တော်ဒီမှာ fake email use လုပ်တဲ့ကျွန်တော် fake email ကိုကျွန်တော်တစ်ချက်ထည့်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်နှိပ်ပြီးမှ URL link ကိုကျွန်တော်ထည့်ရပါမယ်အဲ့တော့ကျွန်တော်ဒီမှာဆိုရင်ကျွန်တော် page ရဲ့ URL link ကိုကျွန်တော်တစ်ချက်ထည့်လိုက်ပါမယ်တကယ်လို့ phone user သမားရဆိုလို့ရှိရင်လည်းဒီ Chrome browser နဲ့ desktop site ပြောင်းမှာဒီ browser အားလုံးဒီအတိုင်းလုပ်တော့လို့ရပါတယ်เนาะတချို့ကြောင့်ရှိရကျွန်တော်ရှိမှာ desktop မရှိဘူးဖုန်းပဲရှိရဆိုပြောတဲ့လူရှိရဘူး Okay ပြီးလို့ရှိရင်ကျွန်တော်ဒီနာမှာ decoration စာသားတစ်ချက်ရေးပြီးတော့ရမယ်အဲ့ decoration စာသားကျွန်တော်ရေးထားပြီးသားရှိတဲ့အတွက်ကျွန်တော်ရေးထားပြီးသားဥစ္စာပဲကျွန်တော်တစ်ချက် copy ကူပြီးပို့လိုက်ပါမယ်ကျွန်တော်ဒီဥစ္စာလေး copy ကူပြီးပို့မယ်ပြီးလို့ရှိရင်ကျွန်တော်ဒီနာမှာ page name page URL link ကျွန်တော် edit လုပ်ပြီးထည့်သွားမှာပေါ့နော် Okay ပြီးလို့ရှိရင်ကျွန်တော်ဒီမှာ page URL link တစ်ချက် copy ကူမယ်ဒါကြောင့်ဒီအခြားတရားဥစ္စာကျွန်တော်လောထားပြီးတဲ့ဖြစ်တယ်ကျွန်တော်ဒီနေ့ပြန်တစ်ချက်ပြန် edit လုပ်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် page ရဲ့နာမည်လေးကျွန်တော်တစ်ချက်ပြောင်းရမှာပေါ့နော်ကိုယ်တိုင်ရေးသွားလိုက်ရတဲ့ဒါမှကျွန်တော်ဒီ desktop တောင်းနေဆိုကျွန်တော်အရန်လွယ်ပြတဲ့ကျွန်တော် copy paste ပဲလုပ်ပြီးသွားလိုက်တယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာအားလုံးကျွန်တော် copy ကူမယ်တခြားလေးဖတ်တော့ပါနော်ကျွန်တော်ဒီစာလေးပေါ့အားလုံးတခြားလေးဖတ်တော့ကျွန်တော် right ဖြစ်အောင်ရေးပြီးတော့စလုံးအသေးအကြီးကျွန်တော်ဘာတစ်ခုမှမားလို့မရပါဘူးစလုံးအသေးအကြီးမားလို့ရှိရင်မရတဲ့အတွက်ကြောင့်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page လုပ်ပြီးထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေ့မှာကျွန်တော် page quality အရင်ဖြစ်တဲ့ဥစ္စာကျွန်တော် screenshot ထည့်ရမယ်အတွက်ကြောင့်ကျွန်တော်တစ်ချက်ပြန်မှာ page quality ကျွန်တော်တစ်ချက်ပြန်တော့မယ်ပြီးရင် snap to တစ်ချက်ဖွင့်လိုက်မယ် Okay ကျွန်တော်ဒီမှာ Okay ကျွန်တော်ဒီမှာနည်းနည်းစောင့်မယ်ကျွန်တော် internet နည်းနည်းနေပြီးမှုတော့ Okay ကျွန်တော်ဒီမှာဆို file ဝင်တော့ခဲ့ကျွန်တော်တက်ပုံဝင်တော့ခဲ့ပြီးကျွန်တော်ဒီမှာတစ်ချက်အမှတ်ချစ်ပြီးကျွန်တော် sign ထိုးပြီးအဲ့ဒါကျွန်တော်ဒီမှာကျွန်တော်ရဲ့နာမည်ကိုကျွန်တော်တစ်ချက်ထည့်လိုက်ပါမယ်เนาะကျွန်တော်ဒီမှာဆိုရင်ဒီဥစ္စာပဲကျွန်တော်တစ်ချက်မဟုတ်ပါဘူးကျွန်တော်ဒီဥစ္စာကျွန်တော် admin နာမည်ကျွန်တော်တစ်ချက် copy ပြီးထည့်လိုက်မှာကျွန်တော် affiliate ပို့တဲ့အတွက်ကျွန်တော်ရဲ့နာမည်ကျွန်တော်တစ်ချက်ရေးပြီးထည့်လိုက်ပါမယ်ကျွန်တော်နာမည်အစစ်အမှန်ကမြူမင်းစံဖြစ်ပါတယ်ကျွန်တော် ID တင်ထားပြီးတော့ account ပေါ့နော် Okay ပြီးလို့ရှိရင်ကျွန်တော် send browser population ဒါလည်း Facebook team ထဲကို 100% review ရရောက်တော့ခဲ့ပြီ from submit successfully ဒီဥစ္စာနဲ့ဆိုရင်ကျွန်တော်ဒီဥစ္စာက copyright လာတဲ့ဥစ္စာနဲ့ပတ်သက်ကျွန်တော် affiliate တင်လို့ပြီးတော့ခဲ့ဒီနေရာပြီးတော့ခဲ့ပြီဆိုကျွန်တော်ဒီ page ကိုကျွန်တော်3ချိန်သွားပြီးတင်ရပါမယ် affiliate မတက်ခင်ကျွန်တော်ဒီ page မှာအားလုံးsetting setup health checkup တိထားရလို့ပြီးတွားရပါတယ် health checkup ဆိုတော့ကျွန်တော်အခုနပြောတဲ့အတိုင်းအမားလေးရှိရင်အဲ့ဒီအမားနဲ့ပတ်သက်အားလုံးတော့ဖြတ်ရမယ် sharing content ဘာညာရှိရင်အဲ့ဒီ sharing content နဲ့ပတ်သက်ဘာညာအားလုံးဖြတ်ပြီးမှလုံးဝ clear ဖြစ်တော့ခဲ့ original content ရှိတယ် copy content ဘာတစ်ခုမှမရှိဘူးဆိုမှတန်ကျွန်တော် affiliate တင်လို့ရတယ်တကယ်လို့ကျွန်တော် page မှာအမားလေးတွေကြံသေးတယ် copyright issue လေးကြံသေးတဲ့အတွက်ကြောင့်ကျွန်တော် affiliate တော့တင်လိုက်ရှင် Facebook team က check လို့ရှိရင် issue လေးတွေကြံတွေ့တဲ့အတွက်ကြောင့်သူတို့ဘက်ကဘာမှမလုပ်ပဲဒီရင်ပြန်သွားတယ် tag ခါလဲပို့လို့ရှိရင် page ဆိုးတော့ဖွင့်နိုင်တဲ့အတွက်ကြောင့်အထူး queue site အထူး health checkup လုပ်ပြီးမှအဲ့ဒါမှလုပ်ဖို့လိုရပါတယ်ကျွန်တော်ဒီ page owner လေးအားလုံးအသေးစိတ်နားလေးသဘောပေါက်ရှင်းပြထားတဲ့အတွက်ကြောင့်ဒီ page owner အားလုံး line နာတဲ့အတွက်ကြောင့်ကျွန်တော် affiliate တင်မှုအစင်သစ်ဖြစ်တော့ခဲ့ပါဘူး Okay ဒါကြောင့်ကျွန်တော်အခု affiliate တင်ဒီပုံစံပေါ်လာမယ်တကယ်တော့ကျွန်တော် live chat နဲ့လည်းတွားပြီးဖြည့်ရှင်းချင်တယ်ဆိုရင်ကျွန်တော်ဒီအောက်တစ်ချက်နေမှဒီမှာ business health center ဒီ business health center တစ်ချက်နေကျွန်တော် live chat ထိုင်တော့ရအဲ့ live chat ထိုင်မှထိုင်ကျွန်တော် page မှာ video ပေါင်းများစွာလုပ်ပြီးတင်ထားပြီးတဲ့ဥစ္စာရှိအဲ့ဒါတစ်ချက်တော့ကျနေပါတယ် Okay ဒီ step ပြီးတော့ခဲ့ဆို number 2 step ကျွန်တော်တစ်ချက်တော့မယ် number 2 step လာပြီဆိုကျွန်တော်ဒီမှာ solution တစ်ချက်ကြည့်လိုက်ရအောင်ပေါ့နော်အပေါ်ဆုံးကျွန်တော်တစ်ချက်ပြန်ကြည့်တော့မယ်ဒီမှာ Facebook page and public automated how to affiliate on Facebook ဆိုမှကျွန်တော်တစ်ချက်တော့ရင်ဒီပုံစံပေါ်လာမယ်ဒီပုံစံပေါ်လာအောက်ဆုံးတစ်ချက်တော့မယ်ဒီမှာ Facebook page affiliate from ဆိုရှိရပါတော့ကျွန်တော်ဒီမှာအခုနပြောခဲ့တဲ့စကားလုံးကိုကျွန်တော်ဒီမှာအားလုံးရှိရပါတော့ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်နေတော့မယ်ဒီ step ပွင့်လာခဲ့ပြီဆိုကျွန်တော်ဒီမှာ page နဲ့ပတ်သက်ပြီးသွားမှာပေါ့နော်ကျွန်တော် page ကဖြစ်တဲ့အတွက်ကျွန်တော် page ကိုတစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ decoration စာသားလုံးဝ perfect ဖြစ်အောင်ရေးပြီးသွားရပါမယ်အခုနစာသားကိုကျွန်တော်ရေးပြီးသွားလို့မရပါဘူးကျွန်တော်အခုဆိုရင်နောက်တစ်ခုစာသားကျွန်တော်ရေးပြီးထည့်ရပါမယ်ကျွန်တော်ဒီဥစ္စာလေးပေါ့နော်ကျွန်တော်ဒီမှာဆိုရင် now my page hand problem page is registered pin and purpose so please help to review my page and run my business as possible thank you ဆိုမှကျွန်တော်ဒီမှာ account ID ပါထည့်ရသေးတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာကျွန်တော် account ID ကျွန်တော်တစ်ချက်တော့ရေးလိုက်ပါမယ်ကျွန်တော်ဒီမှာမျိုးမင်းဆန်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီမှာမျိုးမင်းဆန်တစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက် okay copy ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာဒီနေရာမှာ page လုပ်ထည့်မယ်ကျွန်တော်ဒီတစ်ခုနဲ့တစ်ခုပို့တာချင်းတော့နည်းနည်းတော့ကွာခြားမှုရှိရဘာလို့ဆိုကျွန်တော်တို့ဒီတစ်ချက် check out လုပ်ပြီးသွားရတဲ့အတွက်ကြောင့်မို့ပါနော် okay ပြီးလို့ရှိရင်ကျွန်တော်ဒီမှာ
ပြန်ထည့်လိုက်ပါမယ်ဒီစာလေးကျွန်တော်ချက် copy ကူးမှ sorry okay ဒီမှာပါနော်ထည့်ပြီးပြင်ကျွန်တော်ဒီဥစ္စာလေးကျွန်တော် submit ဆိုပြီးပို့ရပါမယ်ဒီလိုပို့လို့ပြီးတော့ခဲ့ပြီးဆို okay ကျွန်တော် link ဖွင့်လိုက်ဒီနေရာရောက်လာမယ်ဒီနေရာရောက်လာပြီဆိုရင်ကျွန်တော်ဒီအပေါ်ဆုံးတစ်ချက်နှိပ်ပြီးမှကျွန်တော် page နဲ့ပတ်သက်ပြီးဖြစ်တဲ့အတွက်ကျွန်တော်ဒီနေရာမှာလည်းကျွန်တော် page ကိုကျွန်တော်တစ်ချက်ယူပြီးတွားရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ description စာသားကျွန်တော်အခုနကတော့ပို့တဲ့စာသားကျွန်တော်ထည့်တော့လို့မရဘူးကျွန်တော်ဒီစာသားလေးကျွန်တော်ထည့်တော့ရပါမှာနော်ဒီ okay ဒီစာတဲ့ကျွန်တော်ဒီပထမပို့တဲ့စာသားကျွန်တော်ထည့်တော့ပါမယ်တကယ်လို့ဒီစာသားကိုမထည့်ချင်ဆိုနောက်တစ်ခုထည့်တော့ရဒါမဲ့ဒီဥစ္စာ right ဖြစ်တဲ့ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် page လုပ်ပြီးထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် screenshot တစ်ခုထည့်လိုက်ပါမယ်အခုတော့ page quality အနေနဲ့ဖြစ်တော့ screenshot ထည့်ပြီးဆိုရင်ကျွန်တော်ဒီနဲ့ submit ဆိုတာပို့လိုက်ရှင် Facebook team တွေ 100% review တွေရောက်တော့ခင်မှာပေါ့နော် okay ဒီနေ့ဒီဗီဒီယိုဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့ page နဲ့ပတ်သက်ပြီးဖြစ်စေ account နဲ့ပတ်သက်ပြီးဖြစ်စေ ad နဲ့ပတ်သက်ပြီးဖြစ်စေတီးလို့ချင်တယ်ဆွေးနွေးချင်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့အပေါ်မှာ Viber phone number ရှိရဲ့အဲ့ဒီ Viber အဆင့်ကျွန်တော်စာပို့ပြီးမှစကားပြောဖို့နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်